ဆရာတို့အရင်တော့ကအယိုးရှင်းဆုံးဒီ LED ထွန်းတာလေးတွေဆရာတို့သင်ပေးခဲ့တယ် LED တစ်လုံးထွန်းမယ်ဆိုလို့ရှိရင်ဆရာတို့breadboard လေးနဲ့ဆရာ LED ပြန်ပြီးတော့ထွန်းပြတယ်အဲ့တော့ LED ထွန်းနေဆိုလို့ရှိရင်အဓိက flat 5 volt ကြားထဲမှာဆရာတို့220 ohm ခံမယ်အဲ့တော့ကိုကြိုက်တဲ့ဘက်မှာဆရာတို့ဒီကောင်ကိုground ပေးလိုက်ground ကိုဒီ breadboard ပေါ်မတင်တော့တခါတန်းပေးလိုက်မယ် ground ဆိုတော့အနက်အဲ့ဒီမှာဆိုလို့ရှိရင်ဒီကောင်က ground ကိုရနေပြီသူ control လုပ်မဲ့ပင်ကိုဆရာတို့ကဒီဘက်ကနေပြီးတော့ပင်နံပါတ်2ကနေပြီးတော့ယူလိုက် LED ကိုဆရာတို့ control လုပ်ဖို့အတွက်ဆိုလို့ရှိရင်ပင်နံပါတ်2ကိုဆရာတို့ဒီ5ဖို့ပေးလိုက်မယ်ဆိုရင် high ပေးလိုက်မယ်ဆိုလို့ရှိရင်အဲ့ဒီပင်နဲ့ဒီ ground ကြားထဲမှာ current စီးသွားပြီးတော့ LED လင်းသွားတယ်။ LED များလာမယ်ဆိုလို့ရှိရင်လည်း LED ကိုဆရာတို့အလုံးရေအတွက်တိုးပေးလိုက်အောင်ပဲ။အဲ့လိုတိုးပေးလိုက်လို့ရှိရင်ပင်ကဆရာတို့တစ်ချောင်းထပ်ပြီးတော့တိုးလာမယ်။အဲဒီကောင်ဆရာတို့အဝါရောင်သုံးမယ်။ ground ကတော့ ground ပဲဒါလေးကိုဆရာတို့ copy ကူးလိုက်မယ်။အဲ့တော့ဘုံ ground ဖြစ်တဲ့အတွက်ကြောင့်ဆရာတို့အခုလိုချိန်ပြလိုက်လို့ရတယ်။နောက် LED တစ်လုံးထပ်ထွန်းမယ်ဆိုလည်းဒီတိုင်းပဲ။သူ့ကိုဆရာတို့အပြရောင်ထားလိုက်မယ်။ပင်နံပါတ်4ကနေပြီးတော့ယူမယ်။အဲ့တော့အပြရောင်သူ့ကိုလည်း ground နဲ့ပဲဒီတိုင်းပဲဆက်ပေးလိုက်အဲ့ဆိုရင်ဆရာတို့က LED 3 လုံးကို hori resistor 3 လုံးနဲ့ချိန်မယ်ပြီးလို့ရှိရင်သူ့ကိုဆရာတို့ control လုပ်မှုပင်3ပင်လို့ ground ကတော့သူကဒီဘုံအနေနဲ့ဖြစ်နေတော့ ground တကြိုးလေးကနေပြီးတော့ဒီ3ခုကိုဆက်ပေးလိုက်ရင်ရဆရာတို့အဲ့လို LED မျိုးကို3ခုဆရာတို့အယောင်ကစားလို့ရတယ်အနီရောင်ထွန်းမယ်အဝါရောင်ထွန်းမယ်အပြာရောင်ထွန်းမယ်အော်တကယ်တော့ RGB ပေါ့လေ RGB ဆိုတော့ဒီကောင်က green ဖြစ်ရမှာပေါ့အဲဒီကောင်က green ဖြစ်ရမှာပေါ့အဲ့တော့အယောင်3ရောင်ဆက်ပြီးတော့ဆရာတို့ကအယောင်တွေပေါ်ဖို့အတွက်ဆိုလို့ရှိရင်အနီရောင်ကိုအနီအမေးအမိန်အစိမ်းအမေးအမိန်အပြာအမေးအမိန်အလင်းပေါင်းဒါတွေအကုန်လုံး adjust လုပ်ဖို့အတွက်ဆိုရင်ဆရာတို့ရိုးရိုး control လုပ်လို့မရတော့ PWM ကိုသုံးပြီးတော့ analog right နဲ့ဆရာတို့ရှေ့မှာတင်ထားတဲ့အတိုင်းဒီကောင်တွေကို 4R အနည်းများဖြစ်အောင်ဆရာတို့ပြောင်းပေးရမယ်အဲ့လိုပြောင်းပေးဖို့အတွက်ဆိုလို့ရှိရင်ပုံမှန်စိုက်နေကြပင်နေစိုက်လို့မရတော့ဒီမှာဆိုရင်ဆရာတို့ပင်2နဲ့စိုက်ထားတယ်ပင်3နဲ့စိုက်ထားတယ်ပင်4နဲ့စိုက်ထားတယ်ပင်3ကလွယ်ရင်ပင်2နဲ့ပင်4က analog right ရေးလို့မရဘူး analog right ရေးလို့ရတယ် PWM ပင်တွေကိုဆရာတို့ကပြောင်းပြီးတော့မဖြစ်မနေချိတ်ပေးဖို့လိုမယ်ဒါဒီကောင်လေးကိုဆရာတို့အယောင်ကို control လုပ်ချင်သုံးရမယ်ဒါပင်နေဖြစ်တယ်ဒါပထမထူးခြားတဲ့အချက်ပေါ့ဒါပေမဲ့ဆရာတို့ကအဲ့အယောင်တွေကို control လုပ်လိုက်လို့ရှိရင်အယောင်တွေကတီးသန့်စီအလင်းမိန်ဟလာဖြစ်နေမှာအဲ့တော့အဲ့ဒီအယောင်3ယောင်ရောပြီးတော့ပစ္စည်းပုံဖော်သူဖော်ခြင်းနေဆိုလို့ရှိရင်အယောင်ဆက်ခြင်းနေဆိုလို့ရှိရင်ဆရာတို့အယောင်ဆက်ဖို့အတွက်ကို LED မျိုးစားအသစ်ရှိတယ်အဲ့ဒီ LED ကို RGB LED လို့ခေါ်တယ်အဲ့ဒီမှာ RGB LED ရှိအဲ့ RGB LED ကြတော့6တော့4ချောင်းဖြစ်တယ်အဲ့တော့ပထမဆုံး6တော့ကအနီရောင်နောက်ပြီးရင်ကတ်တုတ်ဆိုတာတစ်ချောင်းပါတယ်ပြီးလို့ရှိရင် BG ပေါ့အဲ့တော့ LED 3လုံးကိုဒီထဲမှာတစ်ခါတည်းသူပေါင်းထားလိုက်တာဖြစ်တဲ့အတွက်ကြောင့် LED 3လုံးမလို့တော့ LED 3လုံးနေရာမှာဒီ RGB LED ဝင်လာမယ်သို့တော့အဲ့ဒီ RGB LED ကလည်း LED 3လုံးပေါင်းထားတာဖြစ်တဲ့အတွက်ကြောင့်သူ့မှာဒီကောင်လေးတွေချိတ်ပြရ
အဲ့တော့ပထမဆုံးဒီကောင်ကအနီရောင်ဆိုအနီရောင်ဒီကောင်က ground နဲ့ဆက်မဲ့ကောင်အဲ့ဒါလေးကိုသိရမယ်ဒီကောင်က ground နဲ့ဆက်မဲ့ကောင်သူ့ကို ground နဲ့ဆက်ပေးရမယ်အဲ့တော့ချိတ်ပုံချိန်ကြီးလေးတွေကတော့နည်းငယ်ပြောင်းသွားလိမ့်မယ်အဲ့ဒါတွေဘယ်လိုချိန်မလဲ theory ကဘယ်လိုရှိလဲဆိုတာကိုဆရာတို့ကြည့်ကြရအောင်Key Studio တွေကဆရာတို့ tutorial လေးနဲ့ဆရာရှင်းပြပေးမယ်အဲ့တော့ RGB LED မှာတခြား LED လိုပဲပိုရှည်တဲ့ခြေထောက်တစ်ချောင်းပါတယ်အဲ့တော့အရှည်ဆုံးခြေထောက်ဒီဘုံဖြစ်နေတဲ့ကောင်ဘုံဖြစ်နေတဲ့ကောင်ကအမျိုးအစားနှစ်ခုရှိတယ်ပထမတစ်ခုက ground နဲ့ချိတ်ရတဲ့ကောင်ဖြစ်တယ်နောက်မျိုးစားတစ်ခုကဆရာတို့ဒီကောင်ကိုအပေါင်းနဲ့ချိတ်ရတဲ့ကောင်ရှိတယ်အဲ့တော့များသောအားဖြင့်ကတော့ဆရာတို့အသုံးများတာကတော့ ground နဲ့ချိတ်တဲ့ကောင်အသုံးများတယ်အဲ့ဒီရှည်နေတဲ့ခြေထောက်ကို ground နဲ့ချိတ်ရတာဖြစ်ဖို့များတယ်RGB LED ကိုကြည့်လိုက်ရုံနဲ့ ground နဲ့ချိတ်ရမှာလားအပေါင်း5ခုနဲ့ချိတ်ရမှာလားဆိုတော့ခွဲပြီးမသိနိုင်ဘူးဒါကြောင့်မလို့အရင်ဆုံးကြိုးဆက်ကြည့်ပြီးတော့မှဆရာတို့သိနိုင်အဲ့တော့ဘယ်လိုမျိုးဆက်ပေးရမလဲဆိုတာကိုဒီမှာကြည့်အောင်LED တွေကိုသူထွန်းထားတယ်ခုနကဆရာပြထားသူပဲ ground တွေကိုပုံနေနဲ့ဆက်ထားလိုက်တယ်ဒီအပေါင်းပင်တွေကနေပြီးတော့ဒီ၃ခုကိုယူထားတယ်အဲ့တော့ဒီမှာတော့ဆရာတော့ပုံမှန်တိုင်းဒါ ground နဲ့ဆက်လိုက်တာပေါ့လေဒီ theory ကသုံးမယ်ဆိုလို့ရှိရင်เนาะဆရာတို့ကဒီကောင်တွေကိုအပေါင်းဒီပင်နေနဲ့သူကဆက်ပေးရမှာဒီကောင်လေးလာပြီးတော့ဆက်ပေးရမှာground ကိုကြတော့သူ့အတွက်ဒီမှာဆိုလို့ရှိရင်ဒီပင်က ground နဲ့ဆက်ရမယ်ပင်အဲ့ဒီပင်ကိုဆရာတို့က ground နဲ့ဆက်ပေးရမယ်ကျန်တဲ့ပင်တွေကိုတော့ဒီကောင်နေနဲ့ဆက်ပေးလိုက်ရပြီဒါ RGB ဆိုဒီကောင် R အနီရောင်ဒီကောင် blue blue ဆိုတော့ဒီတန်းဒီကောင်ကို blue နဲ့ချိန်မယ်ဒီကောင်ကတော့အစိမ်းရောင် green ဆိုဒီကောင် green အဲ့တော့နည်းနည်းကြည့်လို့ကောင်းအောင်ဒီကောင်တွေကိုနေရာရွှေ့လိုက်မယ်ဒီကောင်ဒီဘက်ရွှေ့လိုက်မယ်ဒီကောင်ဒီဘက်ရွှေ့လိုက်မယ်အဲ့တော့ဒီပင်ကိုဒီဘက်ရွှေ့လိုက်မယ်ဒီပင်ကိုဒီလိုရွှေ့လိုက်မယ်အရောင်ချိန်လိုက်မယ်ဒီကောင်က green ကို control လုပ်မယ်ကောင်ဒီကောင်က blue ကို control လုပ်မယ်ကောင် sorry ဒါဆိုရင်ဆရာတို့ဒါ RGB LED ကို control လုပ်မယ်အနေအထားဖြစ်သွားပြီအဲ့တော့အခုဒီမှာဆိုလို့ရှိရင်ဆရာတို့ကစာရေးထားလို့ဆရာတို့ကဒီကောင် ground နဲ့ဆက်ရမယ်ဆိုတော့သိတယ်ကတ်တုတ်ဆိုရင် ground နဲ့ဆက်ရမယ်အနှုတ်နဲ့ဆက်ရမယ်အနှုတ်လို့ရေးထားရင်ဒီကောင်ဆရာတို့ကအပေါင်း5ဖို့နဲ့ဒီ +5 ဖို့နဲ့ဆက်ပေးရမယ်အဲ့ဒါဒီကောင်လေးရဲ့သဘောတဘာဝများသောအားဖြင့်ဒီပုံစံမျိုးနဲ့ဆက်တာတော့များတယ်အဲ့တော့သူဒီမှာလည်းသူချိတ်ပြထားတာကိုတွေ့ရလိမ့်မယ်အဲ့တော့သူကတော့ဒီ breadboard မှာဒီလိုမျိုးချိတ်တာပေါ့ဆရာတို့ကတော့ဒီလိုအရှည်လိုက်အတန်းလိုက်ချိတ်တာပေါ့ဒီလိုမျိုးချိတ်တာရဲ့အားသာချက်ကတော့ဒီဘက်ချမ်းတစ်ချမ်းနဲ့ကိုပဲသူသုံးလို့ရတယ်ဆရာတို့ချိတ်တဲ့နီးနဲ့ချိတ်မယ်ဆိုလို့ရှိရင်တော့တကယ်တော့ဒီကောင်ပိုရှင်းတယ်ဒါပေမဲ့ space အများကြီးယူရတယ်ဒီဘက်ချမ်းဟိုဘက်ချမ်း spacing ယူရတယ်သူချိတ်တဲ့နီးကတော့ spacing ပိုနေတာပေါ့အဲ့တော့တခြားပစ္စည်းတွေအများကြီးချိတ်ပြီး breadboard ထဲမှာသုံးရမယ်နေရာသိမ့်မရှိတော့ဘူးဆိုရင်တော့ဆရာတို့ကအကျဉ်းဆုံးစဉ်းစားရမှာเนาะဒီကောင်ကို spacing အနည်းဆုံးယူတဲ့နီးနဲ့ချိတ်ဖို့လိုမယ်အဲ့တော့ဒီမှာသူကပင်နံပါတ်ဘယ်လောက်သုံးထားလဲဆိုတော့9 10 11ကိုသုံးထားတယ်ဘာဖြစ်လဲဆိုတော့ဒီ PWM ပင်တွေထဲမှာဒီပင်3ခုကအစင်တိုင်းရှိတာဆိုတော့ဒီပင်ကိုသူသုံးထားတာဖြစ်လိမ့်မယ်အဲ့တော့ ground ကိုတော့သူ ground နဲ့ဆက်ပြီးတော့အဲ့ဒီကနေပြီးတော့လှမ်းဖောက်ပြီးတော့သူယူထားတယ်ဘယ်လိုဆက်အတူတူပါပဲအဲ့ဒါဆိုလို့ရှိရင်ဆရာတို့ဒီကောင်ကိုဒီကြိုးချိတ်တာပြီးသွားပြီပေါ့ရေးတဲ့ကုတ်ကတော့ LED 3ခုကိုဆရာတို့ထိန်းချုပ်တဲ့နည်းအတိုင်းပဲရေးရမှာဖြစ်တယ်အဲ့တော့သူထိန်းချုပ်မဲ့ပင်3ပင်ကိုကြီးညာပေးရမယ်အဲ့ဒီပင်3ပင်ကိုဆရာတို့ကြီးညာပေးပြီးွားတာ ਨੇ သူ့ရဲ့ analog right ကိုသုံးပြီးတော့မှအဲ့ဒီပင်တွေမှာဒီကိုလိုချင်တဲ့ဒီ value ကိုဆရာတို့ control လုပ်ပြီးရေးမယ်ဒီမှာသူရေးထားတာ value ကိုဆရာတို့က0ကနေပြီးတော့255ကနေ0ပြောင်းပြီးတော့ကစားပေးရမယ်
သူကစားသွားတဲ့ပုံစံကဘယ်လိုကစားသွားလဲဆိုတော့255ကနေ short သွားမယ်ဘယ်ထိလဲဆိုတော့0ထိ short သွားမယ်အဲ့တော့255ကနေပြီးတော့ဒီအယောင်ကကျသွားလိမ့်မယ်ဒီ value ကိုတန်းထည့်ထားတာမို့လို့ဒီကောင်ကျတော့ဖြောင်းမြန်255တဲ့က value ကိုပြန်နှုတ်ထားတာမို့လို့ value နဲ့ရင်ဒီမှာလာမဲ့ကောင်ကများမယ် value များရင်ဒီမှာရှိတဲ့တန်ဖိုးကပိုနေသွားမယ်ဖြောင်းမြန်ပေါ့ဒီကောင်ရင်ဖြောင်းမြန်ဒီကောင်များရင်ဒီကောင်နေမယ်ဒီနှစ်ခုအယောင်နှစ်ခုကိုဖြောင်းမြန်ပေးထားတာအဲဒီကောင်ကိုကြတော့128ထဲကနေပြီးတော့ပြန်နှုတ်ထားတာဒီကောင်များရင်ဒီကောင်က128ထဲကအဲ့ value ကိုခြားနာပြီးတော့သူကအလုပ်လုပ်တယ်ဒါမျိုးတွေရေးထားတာပေါ့အဲ့တော့အဲ့ကုတ်လေးကိုရေးကြည့်မယ်ဆိုလို့ရှိရင်ဘယ်လိုပေါ်မလဲကွာဟုဆိုဘယ်လိုရေးမလဲစမ်းကြည့်လို့ရတယ်ကျွန်တော်စမ်းကြည့်အောင်ပထမဆုံးဆရာတို့က RGB LED ကိုမသုံးသေးဘဲနဲ့ရိုးရိုး LED 3ခုကိုအလင်းမောင်ကစားရင်ဘာတွေဖြစ်လာနိုင်လဲအဲ့တော့ simulation ထဲမှာတော့အဲ့လောက်ကြီးအယောင်တွေကို control လုပ်လို့မသိတာတော့ဦးထင်တာပဲဆရာစမ်းတော့စမ်းကြည့်လိုက်အောင်မယ်အခုဆရာ RGB LED လေးကိုပြန်ဖယ်ထားလိုက်မယ်ရိုးရိုး LED လေးနဲ့ဆရာတို့ပြန်သုံးကြည့်အောင်အော်ရိုးရိုး LED လေးသုံးကြည့်အောင်ဆရာတို့ LED အနီတစ်ခုရှိမယ်အဲ့ကောင်က blue အဲ့တော့ RGB ဆိုအစင်တိုင်းတော့ဖြစ်နေတာပေါ့လေထားလိုက်ပါတော့ဆရာဒီမှာဒီကောင်ကဘာဖြစ်မလဲဒီကောင် flip လုပ်လိုက်မယ်RG မရတော့ green အဲ့ဒီကောင်ကို flip လုပ်လိုက်မယ် LED side လို့အဆင်ပြေအောင်ထားပါအဲ့တော့ LED 3ခုရှိမယ်တော့ကြာရင်ကျိုးတွေမမြင်ရမှာဆိုလို့ဒါနဲ့ဆက်ထားမယ်မသိမှာဆိုလို့အခုဒါဆိုလို့ရှိရင်ဒီ LED တွေကိုဆရာတို့ကဘာလုပ်မလဲဆိုတော့ ground နဲ့ဆက်မယ် ground နဲ့ဆက်ဖို့အတွက်ဆိုလို့ရှိရင်ဒီဘက်ခြေထောက်က ground ကဒီကိုလာမယ်အဲ့ကောင်က black နဲ့ပဲလာမယ်နောက်ဒီဘက် ground ကကောင်ဒီကိုလာမယ်ဟုတ်ဗျာရအဲ့ဆိုလို့ရှိရင်ဒီပုံ ground တွေအကုန်လုံးပေါင်းပြီးတော့ ground နဲ့ချလိုက်မယ်အဲ့တော့ဒီမှာဆိုလို့ရှိရင် ground တွေဆရာတို့ဆက်ပြီးသွားပြီဒီကောင်ကိုဆရာတို့ program ရေးပြီးတော့စမ်းကြည့်အောင်ဒါ RGB LED အစစ်မဟုတ်သေးဘူးရိုးရိုး LED 3ခုနဲ့ဆရာတို့စမ်းကြည့်မယ်ပင်ကိုဘာနဲ့ချိန်ထားဆို356နဲ့ချိန်ထားတယ်အဲ့တော့အနီရောင်က3ဒီနည်းနဲ့ပင်သုံးပင်လုံးကိုဆရာတို့ကြီးညာလိုက်မယ်copy ကူးမယ် paste လုပ်မယ်356အဲ့တော့အခုဆိုလို့ရှိရင်ဆရာတို့ဒီပင်သုံးခုကို analog right နဲ့ဆရာတို့ရေးမယ်စမ်းကြည့်အောင်လောဆယ်ရိုးရိုးလေးပဲရေးလိုက်မယ်အဲ့တော့ပင်နံပါတ်3 icon ကိုဆရာတို့တန်ဖိုးတစ်ခုပေးလိုက်မယ်လောဆယ်တော့အမြင့်ဆုံးတန်ဖိုးပေးလိုက်မယ်အလင်းဆုံးတန်ဖိုးပေးလိုက်မယ်255လေးပဲပေးလိုက်ဒီကောင်တန်ဖိုး356ဦးဆရာတို့ simulation စမ်းကြည့်အောင်ဘာရောင်နေထွက်လာမလဲလို့ကြည့်အောင်ဒါသူတို့အလင်းဆုံးအရောင်တွေကိုဆရာတို့မြင်ရမှာဖြစ်တယ်တန်ဖိုးဆရာရှော့ကြည့်မယ်ဒီကောင်ကို100ထားပြီးတော့ကျန်တဲ့ကောင်တွေကိုဆရာတို့အပြည့်ထားကြည့်မယ်အနီကိုရှော့လိုက်မယ်ဆိုရင်အနီရဖြော့သွားတာကိုတွေ့ရမယ်အခုဆရာတို့အပြကိုရှော့ကြည့်မယ်အပြလဲလျော့သွားပြီအစိမ်းကအလင်းဆုံးဖြစ်မယ်အစိမ်းကိုဆရာတို့ရှော့ကြည့်မယ်အဲ့တော့တရောင်ချင်းစီတာအယောင်တိုးရှော့ဖြစ်သွားမယ်ဒါပေမဲ့တိတ်ပြီးမထူးကြဘူးဘာဖြစ်လဲဆိုတော့ဒီအယောင်3ရောင်ကိုပေါင်းပြီးတော့မမြင်ရတဲ့အတွက်ကြောင့်မထူးကြတာဖြစ်တယ်
ဆရာတို့ထူးခြားအောင်လို့ RGB LED နဲ့ဆရာတို့လဲပြီးတော့စမ်းကြည့်တော့ဒီကောင်တွေကိုမသုံးတော့RGB LED ကြတော့ဒီကောင်ကိုဆရာတို့ ground ကတပင်ပဲချိန်ဖို့လိုမယ် red ကတော့ blue မှန်တယ် green ကိုဒီဘက်ထဲရွှေ့ပေးဖို့လိုမယ်ရပြီဒီကုတ်ကိုပဲဆရာတို့ပြန် run ကြည့်အောင်ဟောဒီကုတ်မှာတော့ဒီကောင်ကအယောင်ကတစ်မျိုးလေးထွက်လာတာကိုတွေ့ရမှာဆရာတို့ value တွေပြန်ပြင်ကြည့်အောင်ဒီကောင်ကိုဆရာတို့255 စီပေးလိုက်မယ်ဒါဆိုလို့ရှိရင်ဆရာတို့အဖြူရောင်ထွက်တယ်ဒါကြောင့်မလို့အဖြူရောင်ကဆရာတို့မျက်လုံးကိုထိခိုက်စေတာအဖြူရောင်ဆိုတာကရှိတဲ့ LED 3ခုလုံးအမြင့်ဆုံးလင်းနေတဲ့အရောင်ဖြစ်တယ်ဒါကြောင့်မလို့အဖြူကိုကြည့်ရင်ဆရာတို့ကအလင်းအများဆုံးကိုကြည့်နေရတယ်အခုဆရာတို့အရောင်တန်ဖိုးတွေလျှော့မယ်အနီကိုလျှော့လိုက်မယ်အနီရောင်လျှော့ရင်ဘာဖြစ်မလဲအနီရောင်လျှော့မယ်ဆိုရင်ဒီလိုအရောင်လေးထွက်လာလိမ့်မယ်တခါထပ်ပြီးတော့အစိမ်းရောင်လေးလျှော့လိုက်ဘာထွက်လာမလဲဒီလိုအရောင်လေးထွက်လာလိမ့်မယ်အဲ့တော့ဆရာတို့အရောင်တွေနဲ့ပတ်သက်ပြီးစမ်းကြည့်ရင်ဆရာတို့စမ်းကြည့်လို့ရတယ်အင်တာနက်မှာနည်းနည်းအရောင်ဆက်ကြည့်အောင်အဲ့တော့ RGB color wheel ဆိုပြီးတော့ရှာလိုက်မယ်ဆိုလို့ရှိရင်ဆရာတို့အရောင်ဆက်လို့ရတဲ့နေရာတွေအများကြီးရှိတယ်အော်ဒီမှာဆိုလို့ရှိရင်ဆရာတို့ကိုကြိုက်တဲ့အရောင်တစ်ခုကိုချိန်လိုက်အဲ့ဒီအရောင်မျိုးရအောင်ဆရာတို့ဘယ်လိုဆက်ရမလဲဆိုတော့ကြည့်အောင်ဒီမှာဆိုလို့ရှိရင် R24 G က161 B က61အဲ့တိုင်းဆရာတို့အရောင်ဆက်ကြည့်အဲ့တော့ဘယ်လိုထွက်လာမလဲဆိုပြီးတော့ကြည့်အောင်R က24အဲ့တော့ B ကဆရာတို့G က85နောက်ပြီးတော့ဟိုကောင်က61ဒါဆိုရင်တို့ဘာရောင်ထွက်လဲတစ်ချက်ကြည့်အောင်အဲ့တော့အရောင်ဆက်ထားတာမှန်ရလားလို့ကြည့်ရအောင်မယ်အဲ့တော့ဆရာတို့ RGB ဆိုလို့ရှိရင် pin number 5က RGB မဟုတ် RPG ဖြစ်နေအဲ့ကောင်လွဲနေဆိုဒီကောင်အပေါ်အောက်ကိုချိန်ပြီးဖို့လို့ဒါမှ RGB မှန်သွားမှာအဲ့ဒီကောင်က85ဒီကောင်ကsorry green က161နဲ့61နဲ့ဒီကောင်က61ဆရာကြည့်ရလွဲသွားလို့အဲ့အခုနေ run ကြည့်လိုက်ပြန်ကြည့်အောင်ဆရာတို့ဒီသူလိုချင်တဲ့အတိုင်းရလာလို့ဆရာတို့ရွေးထားတဲ့အရောင်ကဒီအရောင်ဒီကောင်က24 161နဲ့61သုံးခုပေါင်းလိုက်တဲ့အချိန်မှာဒီအရောင်ထွက်တယ်အဲ့တော့အနည်းဆက်ဆုံးတော့အရောင်လေးကအရောင်ထွက်လာတာကိုတွေ့ရတယ်အဲ့တော့အဲ့ဒီနည်းနဲ့ဆရာတို့လိုချင်တဲ့အရောင်တွေကို program ရေးပြီးတော့အရောင်ဆက်လို့ရတယ်0ကနေပြီးတော့255 value တွေထည့်ပေးခြင်းအပြင်အရောင်မျိုးစုံဖြစ်လာလိမ့်မယ်ဒီမှာတော့တိတ်ပြီးတော့မမြင်သာဘူးမြင်သာခြင်းနဲ့ဆိုလို့ရှိရင်တော့ဒီမှာ color တွေဆက်ခြင်းအပြင်ဘယ်လိုဖြစ်လာမလဲဆိုတော့စမ်းကြည့်လို့ရတယ်ဥပမာဒီကောင်ကိုဆရာတို့100ထားကြည့်မယ်ဒီကောင်ကိုဆရာတို့20ထားကြည့်မယ်ဒီကောင်ကိုထားပါတော့200ထားကြည့်မယ်ဒါဆိုဘာရောင်ထွက်လာမလဲဒီလိုရောင်ထွက်လာအဲ့တော့ကဏ္ဍတွေထည့်ကြည့်ပြီးတော့အရောင်ဆက်ကြည့်လို့ရတယ်အရောင်ရွေးပြီးတော့မှကဏ္ဍတွေကိုရှာကြည့်လို့ရတယ်ဒီနည်းနဲ့ဆရာတို့ကအရောင်မျိုးစုံကိုဆက်ပြီးတော့အလုပ်လုပ်လို့ရတယ်အဲ့တော့ဒါဒီဆရာတို့ RGB LED ရဲ့အခြေခံသဘောတရားဖြစ်တယ်ဒါလို့ဆိုရင်တော့ရှင်းသွားပြီလို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်